မိုးလင်းလာနဲ့ဘိုက်ကစားလာခုလိုမိုးလေးတွေဟိုဟာမိုးရစီကြားစားဆိုဖာအခုချိန်ပဲရကြော်စံလေးဖားတွေကြော်စံလေးဖားတွေရတဲ့အချိန်ကခုလိုမိုးရစီကြားစားပဲရကျန်တဲ့မိုးတအားရွာသွားလို့ရှင်မရဘူးနော်ခုလိုမိုးကြားစားလေးဖားရတယ်ဖားရလို့ရှိရင်ဖောင်းစပယ်လည်းများကျန်တော့ယူများညိုသီးလေးနဲ့အဖောင်းကြော်တော့ဖားကြော်မွေးဆက်လေးအဲ့လိုကြော်ဖားကြော်ပြီးလို့ရှိရင်ဒါလည်းကိုရီဘက်မှာဆိုရင်ဟိုလို့ခေါ်တာတန်ချောရွဲလို့ခေါ်အဲ့လိုပဲမိုးသူလည်းမိုးဦးကြားစားဆိုမိုးဦးကြားစားပဲရမိုးရသေးရမိုးကြားစားပါလိလောက်ပဲပေါက်တဲ့အပင်သေးလေးအဲ့ဒါလေးနှော့အဲ့ဒါလည်းလက်ဝင်တယ်နော်အဲ့ဒါလေးကိုနှော့ပြီးလို့ရှိရင်အဲ့လေးခုပြီးလို့ရှိရင်ရှောက်ကတ်နေအောင်လေဟင်းတော့ဒါကြောဟင်းလို့ဆိုတာအရန်ကောင်းလာမှာဘလို့လေဝတ်သားအိုးကတ်ကြမ်းတဲ့ရက်မျိုးဆိုအဲ့ဝတ်သားအစီနဲ့အဲ့ဟာနှုတ်မှာတကယ်အဲ့ဒီဒါကြောရဲ့ကိုပေါ့နော်ရှက်အားရှောက်ကတ်ပြီးတော့6လေးအဲ့လိုရှက်ပြီးလို့ရှိရင်နောက်မျိုးဒီအတောင်တွေကိုလှော်ပြီးလို့ရှိရင်စက်တုတ်ဖြူနဲ့ငပိနဲ့ငပိတော့ဆက်မှုလေးထားထားပြီးလို့ရှိရင်အခုချိန်ကမဂျီနုလေးတွေပေါ်လေမဂျီနုလေးတွေအပြင်မှာမဂျီနုလေးကိုမဂျီနုကူပေးမဂျီနုဟင်းရတောင်းလေးကိုချက်ပြီးတော့တရင်သီးပေါ့တရင်သီးရလဲအခုဘယ်လိုပြောမလဲပေါ်နေပြီချိန်ပေါ့မင်းလည်းမရင်သေးဘူးနုတာလည်းမဟုတ်သေးဘူးဆိုတော့အနေထားလေးအစိမ့်တိုးလို့ကောင်းတယ်ပေါ့နော်မပါအားရင်ပေါ့ပါအားရင်တော့တိုးလို့မကောင်းဘူးအဲ့တော့လေငပိတောင်ကြက်သွဖြူနဲ့ကျက်သူများလေးနဲ့ထောင်းလာတာငပိတောင်ဆက်လေးကိုထမင်းနဲ့နဲပြီးအဒံကြောရွဟင်းလော်ပါအဲ့ဒီထမင်းနဲ့ထပ်နဲပြီးတော့လေးဒီလားတရင်ဒီအဲ့ဒီကျွဖြစ်နေရလေးတွေကိုမြုပ်ထမင်းထဲမှာမြုပ်ပြီးတော့ဖားသားကြော်လေးကိုအပေါ်ကတင်းတပြီးတော့အမလေးစားရတဲ့ဟာထမင်းရလေးဘလို့အရသာရှိမှမသိပါဘူးပြီးရင်လေမကြီးရွဟင်းလေးကိုတောက်အာကပါဇက်လူပြ